အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ကုသိုလ်ယူတတ်သူဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တစ်ခါတော့ကရွာလေးတရွာမှာမောင်တီလာလို့ခေါ်တဲ့လူငယ်လေးတယောက်ရှိတယ်။မောင်တီလာဟာယူသားဖြောင့်မပြီးအချင်းတီလာလည်းရှိတယ်။မောင်တီလာမှာမိခင်ကြီးရှိပြီးမိခင်ကြီးနဲ့တူတူနေထိုင်ပါတယ်။မိခင်ကြီးဟာအချိန်ရတိုင်းဖရာတရားတန်ခါကိုမမေ့ဘူးဆုံးမတယ်လို့ယူသားပြီးအချင်းတီလာကောင်းမှုတွင်တင်ဩဝါဒပေးတယ်။မိခင်ကြီးရဲ့တွင်တင်ဆုံးမဩဝါဒလေးကိုအစီအမင်းနာကမှတ်သားပြီးလက်တွေကျင့်ကြံတဲ့အတွက်မောင်တီလာဟာဒိမာရေးကြရှိသလိုယူသားဖြောင့်မချင်းရှိလို့အချင်းတီလာလည်းကောင်းမှုနာပေါ်ကွယ်။မောင်တီလာရဲ့အလုပ်ကတော့တောအုပ်ထဲဝင်ပြီးထင်းခုတ်တယ်။ရလာတဲ့ထင်းတွေကိုစီးနောင်ပြီးထင်းရဲ့ဖြေရောင်းချလို့ဝင်ငွေရှာတယ်ကွယ်။အခုလိုထင်းခုတ်ထင်းရောင်းမရရှိလာတဲ့ဝင်ငွေနဲ့မောင်တီလာတို့သားမီးနှစ်ဦးနေထိုင်စားသောက်လာကြတာပေါ့။တနည်းပြောရရင်တော့မောင်တီလာဟာထင်းရောင်မီမိငင်ကြီးကိုလှုပ်ကျွေးနေတယ်လို့ဆိုရင်ရတာပေါ့။မောင်တီလာဟာနေတိုင်းလိုလိုပဲတော်ရဲသွားပြီးထင်းခုတ်ရတယ်။တော်ရဲသွားကနေချိန်မှာမိငင်ကြီးထုတ်ပေးလိုက်တဲ့သမင်းတော့ကိုယူဆောင်လို့မိငင်ကြီးကိုခတော့ပြီးမှတော်ရဲကိုထွက်ခွာလို့ရှိတယ်။မိငင်ကြီးကလည်းတော်ရဲမှာဘေးရနေရရန်ဆွဲမရှိသေးကြောင်းစုံမုံကောင်းတောင်းပေးတယ်။မောင်တီလာဟာတော်ရဲရောက်လို့ထင်းခုတ်ပြီးအလုံနာတဲ့အခါမိငင်ကြီးထုတ်ပေးလိုက်တဲ့သမင်းတော့ကိုဖြီးစားလို့ရှိတယ်။မောင်တီလာသမင်းစားတဲ့နေရာကတော့ပုံမှန်အတိုင်းအရေးကောင်းတဲ့တပင်ကြီးတပင်အောင်မှာပဲဖြစ်ပါတယ်။မောင်တီလာဟာသမင်းတော့ကိုစားတဲ့အခါအကောင်လုံးကောင်အောင်မစားဘဲနဲ့သမင်းလက်တဆုပ်စာလောက်ကိုခြံထားပြီးစားလို့ရှိတယ်။အဲ့ဒီခြံထားတဲ့သမင်းလက်တဆုပ်လောက်ကိုဘာလုပ်တယ်လဲဆိုရင်တပင်ကြီးအောက်ကမြေတလင်းပြင်မမပေါ်မှာကျဲဖြန့်ထားတယ်။အဒီလိုကျဲဖြန့်ပေးထားတဲ့သမင်းစိတွေကိုငှက်တွေရှင်ကလေးတွေစားတဲ့တော်ရိတ်ဆန်တွေကလာစားလေးရှိတယ်။မောင်တီလာဟာတော်ရိတ်ဝင်ပြီးထင်းကုန်လာတာနှွေရာသီကိုရောက်လာပါလေရော။နှွေရာသီဆိုတော့ရာသီကုတုကလည်းပူပြင်းလာတာပေါ့။မောင်တီလာလည်းထုံးစံအတိုင်းထင်းခုတ်ပြီးလို့အလုံနာချိန်မှာသမင်းထုတ်ကိုဖြီးစားပါတယ်။ပြီးတော့ခြံနာတဲ့သမင်းလက်တစုပ်လောက်ကိုမြေတလင်းပေါ်ကျဲဖြန့်ပြီးတရိတ်ဆန်လေးတွေကိုကျွေးတာပေါ့။တလေးဆန်လေးတွေကျဲဖြန့်ထားတဲ့သမင်းစိတွေကိုစားနေကြခြင်းမှာမောင်တီလာဟာပါလာတဲ့ရေကိုတောက်တယ်။အဒီလိုမောင်တီလာရေတောက်နေတာကိုတရိတ်ဆန်လေးတွေကကြည်နေတယ်။မောင်တီလာလည်းတရိတ်ဆန်လေးတွေကသူ့ကိုကြည်နေတဲ့အကြောင်းကိုသတိထားမိတာနဲ့ဘာလို့ကြည်နေတာလဲလို့စဉ်းစားကြည့်လိုက်တဲ့အခါသူတို့လည်းရေစားလို့ရေတောက်ချင်တာနဲ့တူတယ်လို့တွေးမိလိုက်တယ်။အဲဒီတော့သူတွေးထားတဲ့အတိုင်းဟုတ်လေမလားဆိုပြီးမောင်တီလာဟာမြေတလင်းမှာရှိတဲ့ကြောက်ခွက်ထဲကိုပါလာတဲ့ရေထည့်ပြီးပြန်ရိတ်တဲ့ပြန်ထိုင်လို့အသာဆောင်ကြည့်လိုက်တာပေါ့အဲ့ဒီအခါမှာမောင်တီလာတွေးထင်တဲ့အတိုင်းပဲကြောက်ခတ်တဲထဲထားတဲ့ရေတွေကိုတရိတ်ဆန်လေးတွေလာတောက်ကြတာကိုတွေ့လိုက်ရတယ်တရိတ်ဆန်လေးတွေလည်းနှွေရောက်တော့ပူပြင်းလာတဲ့အတွက်တောက်ရေအခက်ခဲရှိလို့ပဲလို့မောင်တီလာသိလိုက်ရတာပေါ့နောက်တနေ့မှာတော့မောင်တီလာဟာတော်ရဲကိုလာတဲ့အခါရေအိုးတစ်လုံးကိုယူလာပြီးလမ်းမှာရှိတဲ့ချောင်းရေကိုခတ်လာခဲ့တယ်ထမင်းစားနာတဲ့သစ်ပင်အနီးမှာရှိတဲ့ကြောက်ခတ်ထဲမှာကတော့မနေ့ကထည့်ထားတဲ့ရေတွေမရှိတော့တာကိုတွေ့လိုက်ရတယ်နောက်ပြီးကြောက်ခွက်ဟာအခုသူယူလာတဲ့ရေအိုးတွေကရေတွေထည့်ရင်မဆန်တာကြောင့်ကြောက်ခွက်ကိုချဲ့ပေးလိုက်တယ်။ပြီးမှကြောက်ခွက်ထဲကိုရေဖြည့်လိုက်ပြီးထင်းခုတ်ပါတယ်။ထင်းခုတ်အနားယူပြီးသမင်းစားဖို့လာတဲ့အခါမှာကြောက်ခွက်ထဲမှာရေကျန်နေသလားလို့သွားကြည့်လိုက်တယ်။ကြောက်ခွက်ထဲမှာမနက်ကထည့်ထားတဲ့ရေတွေကုန်နေတာကိုတွေ့ရတဲ့မောင်တီလာလည်းသမင်းမစားသေးပဲရေအိုးကိုယူလို့ချောင်းရေသွားခတ်ခါကြောက်ခွက်ထဲဖြည့်လိုက်တယ်။ပြီးတော့မှသမင်းစားနေလိုက်တယ်။မောင်တီလာသမင်းစားနေချိန်မှာပဲတရော့ဒရိတ်ဆန်ငယ်လေးတွေရောက်လာပြီးကြောက်ခွက်ထဲကရေကိုတောက်နေကြတာကိုတွေ့လိုက်ရတယ်။မောင်တီလာဟာရေတောက်နေတဲ့ဒရိတ်ဆန်လေးတွေကိုကြည့်ရင်ရင်ထဲမှာပီတိတွေဝေသွားရတာပေါ့။ဒီလိုနဲ့ထင်းခုတ်ပြီးပြန်မယ်ပြင်းတဲ့အခါကြောက်ခွက်ထဲမှာရေမရှိတာကိုတွေ့လိုက်ရတော့ချောင်းကိုသွားပြီးရေခတ်လို့ကြောက်ခွက်ထဲရေဖြည့်ထားခဲ့တယ်။အဲ့ဒီနေ့ကစပြီးနေစဉ်နေတိုင်းမောင်တီလာဟာထင်းမခောက်ခင်ရေဖြည့်လို့သမင်းစားချိန်ရေဖြည့်ပြီးထင်းခုတ်ပြန်ချင်းရေဖြစ်နေလုံနေလိုက်တာမမောမပန်းအောင်ပဲတဲ့သူရဲ့ရင်ထဲမှာလဲကျင်းတဲ့ပီတီတွေဝင်နေလေတာပေါ့တရံမှာတော့ထင်းခုတ်ဖို့တော်ရဲကိုရောက်လာချိန်မှာသူထမင်းစားရင်နားနေကြနေရတပင်ချင်းရင်မှာငပြောခိုင်တစ်ခိုင်တွေ့လိုက်ရတယ်ဂျွာတဲကလူတွေငပြောခိုင်တွေလာခုံရင်မိကြံရတာပဲလို့ယူဆပြီးမောင်တီလာဟာထုံးစံအတိုင်းကြောက်ခွက်ထဲမှာရေဖြစ်လိုက်ပြီးတော်ရဲထင်းခုတ်ထွက်ခဲ့တာပေါ့ထင်းကုန်နာပြီးသမင်းစားပေါ်လာတဲ့အခါမှာတော့ငပြောခိုင်ကိုမနက်ကအတိုင်းတွေ့ရတယ်။နောက်ပြီးအဲ့ဒီငပြောခိုင်မင်းနာမှာတတိတချို့ကိုတွေ့လိုက်ရတော့မောင်တီလာလည်းအစင်းစားရကြတော့တာပေါ့။ဒါပေမဲ့လည်းကြောက်ခွက်ထဲကိုရေဖြည့်ဖို့ကရှိနေလေတော့ချောင်းစီကိုသွားလို့ရေအိုးနဲ့ရေခတ်ပြီးကြောက်ခွက်ထဲရေဖြည့်ပေးလိုက်တာပေါ့။ကြောက်ခွက်ထဲရေဖြည့်ပြီးတော့မောင်တီလာလည်းထုံးစံအတိုင်းသမင်းထုတ်ကိုဖြီးစားလိုက်တယ်။
Mandila, Tamento Pisa, Nere, Che, Dorega, Dries and Lirega, Le, Jacuzzi Labi, Yetal Jari. She down dead race and Lirega, Shingle, the Kanha, the Jari the Longo, Gaichi Labi, Mapioca Naga, the Diri Nama, La Tatara, go to La Yare. Adido, ma, the Pinya Matara, the Dita Nanuha, Jorega, Lurie, Jangiram Hope, Dor Race and Lire, Yulagera, Lu, Mandila, Drasami, Lite. Janebe, Mandila ha, a low thing neka, the deed and nego ango judabi, me and jigo be like day. Me and jiga, the deed and nanny pega yala talelo, me neka, Mandila ga, jojang shimbia like day. A jojang di duaro, me and jiga, taru copy, dress and liriha, the rogo ye good of yure, Mandila adra, jesu dom yane and nene, the deed and nanny jula be a pijan. Dress and liri adra ye da polo piago, good of yurello kojang. กูตู่สระกะแลเฉิงกะเนี่ยไม่ยื้อเสดนาตะนั่นเนี่ยตรบะอโจตั่วลุกไก่ซองยั่วไปเองกูตู่รวยยะตะโลละตุ่ยอโจยะเลยสระจองนี่กูมောင်ดีลาตีอองရှင်ปะไล่เด้มောင်ดีลากะแลมีเงินจี้เยอะอมาสกาฤโกอัตถะถะซองไล่นาซองยั่วตั้วบะเมลุกะติไปไล่ปาร่อตะเรกวยอกูเตยซะไปมากะรอตะติชีเยอายุสะตาสระเป่งเมลีเวผิดปาเรရှင်ตะคารงกะเกรีเยอายุสะตาเรมาอายุสะตาลีนี่ไทเน သူဟာတိတ်ကြီးတယ်အယုံမတရားစားလောက်ကြီးတယ်ကွယ်ပြီးတော့သူကိုတသားနဲ့လှောက်ထားတယ်သူဟာအနဲ့ရောင်တောင်မွေအုပ်ထုံးအနီရောင်အပေါ်အင်ဂျီနဲ့အပြာရောင်ပေါင်းမီကိုဝတ်ဆင်ထားပြီးဒါကောင်တလက်ကိုလွှဲထားတယ်တနေ့မှသူ့အဖို့ထိတ်လန့်စရာကိစ္စတစ်ခုဖြစ်ပေါ်တယ်ဂယ်ရီဟာသူ့ရဲ့အယုတ်တွေအားလုံးကိုတက်တာတွေကနေထုတ်ပြီးကျမ်းမင်မော်လှုပ်ပြနေတယ်လေအယုတ်တစ်သားလဲမိဖို့ချောင်းကော်စော
ည်မထားမိဘူး။ဂယ်ရီကသူ့ကိုခြံထားခဲ့တယ်။သူ့အမေကမီးပုံနဲ့မီးသွေးထဲပို့လာတဲ့အခါအဲ့ဒီညနေမှာသူ့ကိုခြေနဲ့တနေမိတော့တယ်။ချက်ကနေတခုခုကျိုးသွားတယ်။တနာစရာစစ်သားရုပ်လေးပဲ။သူ့ရဲ့ညာဘက်ခြေတစ်ဖက်ကျိုးသွားရှာတာမလို့ဘယ်ဘက်ခြေတစ်ဖက်တားကြံခဲ့တော့တယ်။အမေကဟော့တော့လို့ပြောပြီးသူ့ကိုကောက်လိုက်တယ်။ဂယ်ရီတော့ဘာများပြောမလဲမသိဘူး။သူတော့စိတ်ဆင်းရဲတော့မှာပဲ။မနှက်ပြန်ကြမှာသူ့ကိုငါစိတ်မကောင်းကြောင်ပြောရမယ်။ဒါကြောင့်သူ့အမေဟာဂယ်ရီကိုပြောပြပြီးကျိုးသွားတဲ့စစ်သားရုပ်ကိုပြတယ်။သူဟာတိတ်ကိုစိတ်မကောင်းဖြစ်သွားပြီးကျိုးသွားတဲ့ခြေထောက်ကိုလက်ခံဘဝနဲ့စီးပြီးတယ်။ပြီးတော့သူကလက်ပဝိုင်းဝိုင်းသုံးဖို့လို့တော့အဲ့ဒါကိုပြန်ဖြုတ်လိုက်ပြန်ရော။စစ်သားရုပ်လေးဟာဗီဒိုနောက်ကိုလှုပ်ပြခြင်းခံရပြီးအဒီမာနေရရှာတယ်။ညာဘက်အယုတ်တွေအားလုံးနှုတ်ထချင်းရောက်လာပြီးပျော်ရွှင်စွာကစားနေကြချိန်မှာစစ်သားယုတ်ကလေးဟာတိတ်ကိုစဉ်ညင်းနေရှာတာပုံသူဟာကောင်းနေတဲ့ခြေတစ်ဖက်နဲ့သာခုံဆွားခုံဆွားသွားလို့ရတယ်တိတ်မချီတနိုင်ဘူးလေတခြားခြေတစ်ဖက်ကလုံးဝကျိုးသွားပြီးမို့အမေကအဲ့ဒီခြေထောက်ကိုအမိုက်ပုံနဲ့လှုပ်ပြလိုက်တယ်တခြားယုတ်လေးတွေကသူ့အတွက်စိတ်မကောင်းကြဘူးသူတို့ဟာသူ့ကိုဝိုင်းအောင်ပြီးတော့သူ့ခုံဆွားခုံဆွားရှောက်နိုင်မှုကိုညီကြတယ်စစ်သားယုတ်လေးကကြေကွဲစွာနဲ့ကျွန်တော်တော့နည်းနည်းမှအသုံးမဝင်တော့ပါဘူး။ရန်သူတွေ့ရင်မပြေးနိုင်တော့ဘူး။ခက်ပြေးပြေးပဲခုံသွားနိုင်တော့တယ်လို့ပြောရှာတယ်။နောက်တနေ့မှာတော့ဂယ်ရီနဲ့လက်ဖက်ရည်တောက်ဖို့တငယ်ချင်းတယောက်ရောက်လာပြီးကျိုးနေတဲ့စစ်သားယုတ်လေးကိုတွေ့သွားတယ်။အဲဒီကောင်မလေးဟာအယုတ်ကိုကောက်ကင်ပြီးတော့ကြီးလိုက်တယ်။ဘလောက်ကြောက်စရာကောင်းတဲ့စစ်သားယုတ်လဲ။သူ့ရဲ့ခြေထောက်ကကျိုးနေပြီးအသုံးမဝင်တော့ဘူး။သူ့ကငါဗရင်ပေါက်ပစ်ကနေပစ်လိုက်တော့မယ်။ငါအယုတ်အကျိုးတွေဆိုငါဒီလိုပဲလှုပ်တာလို့ပြောတယ်။ဂယ်ရီကလည်းမလုပ်ပါနဲ့ဟာလို့ပြောတာပေါ့ကြိုးပဲ့နေတာတော့သူ့ရဲ့အယုတ်တွေကိုသူသိမ့်မြင်နေတယ်လေဒါပေမဲ့သိမ့်နောက်ကျသွားပြီးကောင်မလေးဟာစစ်သားယုတ်ကိုပဒိမောက်ကနေလှုပ်ပြလိုက်တယ်စစ်သားယုတ်ဟာပန်းနေမေးဘော်ကိုကြာသွားတယ်သူဟာအဒီမှာလှဲနေရင်လှောက်ရှားဖို့တိတ်ကိုလန်နေမိတာပေါ့ပြုတ်ကြလာတော့ငါသူ့ရဲ့ကျန်းတဲ့ခြေထောက်တစ်ဖက်ကျိုးသွားပြီလားလို့တွေးမိရဲ့ဒါကြောင့်သူကထထိုင်ပြီးတော့ကြည့်လိုက်တယ်တော်ပါသေးတယ်ပန်းခင်းကတိတ်ကိုပျော်ပြောင်းတာမလို့တိတ်မနာသွားဘူးသူဟာအဲ့ဒီမှာညအထီလှဲနေတယ်။မိုးပြင်းတန်ရွာနေတဲ့အတွက်အမေကသူ့ကိုသွားကြည့်ဖို့ဂယ်ရီကိုခွင့်မပြုဘူး။ဒုက္ခပါပဲ။မိုးကသူ့ကိုအင်ဂျီအနီနဲ့ဘောင်းမီအပြာကိုဆူရွှဲစေပြီးမကြခင်အယောင်အလုံးရောနှောသွားတော့တယ်။တနာစရာစစ်သားယုတ်လေးကြီးရတာလုံးဝကိုထိတ်လန့်စရာဖြစ်နေပြီးသူ့ကိုသူပြန်မြင်ရတော့လန့်သွားတာပေါ့။ငါဘာလုပ်ရမလဲ။ငါရဲ့ညာဘက်ခြေထောက်ကိုဆုံးရှုံးသွားပြီးငါအယောင်တွေအလုံးပျောက်သွားပြီးငါအတော်ကန်ဆိုးတာပဲလို့တွေးမိတယ်။သူဟာခြေတစ်ဖက်နဲ့ထားရပြီးပန်းငင်းပေါ်မှာခုံဆွားခုံဆွားနဲ့ရှောက်သွားတယ်။ဘာလို့ရမလဲသူမသိဘူး။သူအနေနဲ့အိမ်မပြန်နိုင်တော့တာတော့သိကြတယ်။သူဟာလမ်းတစ်လျှောက်ခုံဆွားခုံဆွားနဲ့သွားရှာတယ်။လာထွက်လာပြီးအယုတ်စစ်သားပေါ်တောက်ပလာတယ်။
သူဟာခြံစက်နာကိုရောက်လာတဲ့ခြံစည်းရိုးကိုခုံဆွားခုံဆွားနဲ့ဖြတ်ကျော်လိုက်တယ်။ကွေးပြင်းနယ်ကိုရောက်သွားပြီးလမ်းတစ်လျှောက်ဆက်သွားတယ်။ရုတ်တရက်သူရက်လိုက်တယ်။အတန်တန်ကြားလိုက်ရလို့ထင်ပါတယ်။ကဲကြပါကဲကြပါလေ။စစ်သားရုတ်ဟာသူ့ရဲ့ထားကိုခိုင်မြဲစွာဖန်ဆုပ်လိုက်ပြီးတော့လှည့်ကြည့်လိုက်တယ်။တယောက်ယောက်တော့ဒုက္ခရောက်နေပုံပါပဲ။စစ်သားရုတ်ကလေးကကဲကြပါကဲကြပါဆိုတဲ့အော်တန်ကိုထက်ကြားပြန်နေ။ဒီအတန်ဟာခြံစည်းရိုးအောက်ကားလို့ထင်ရတယ်။အဲ့ဒီနေရာကိုသူအမြန်ပြေးသွားတယ်။သူရောက်တာနဲ့ငိုတန်ကြားရပြီးလရောက်အောင်မှာအယုတ်ဆူဆူအဥ္စာဆောင်တကောင်ဟာနတ်သမီးတသိငယ်ငယ်လေးတယောက်ကိုလက်နဲ့ဖမ်းခိုင်ထားတာတွေ့လိုက်ရတယ်။အယုတ်စစ်သားကရက်စမ်းလို့អော်ပြီးအံ့ဩနေတဲ့ဥ္စာဆောင်ရှေ့မှာခုံထွက်ခုံစွာပြေးသွားတယ်။သူဟာဓာတ်ကိုဝေယံပြီးအကျဲဆုံးអော်ဟစ်လိုက်တယ်။ဥ္စာဆောင်ကမင်းမတူလဲလို့ပြောပြီးကတားစစ်သားရုပ်ကိုကြည့်နေတယ်။မင်းငါကိုဖန်တားနိုင်မယ်ထင်နေသလား?စစ်သားရုပ်ကလည်းဟုတ်တယ်ကျုပ်သားမှာပဲလို့ပြောပြီးဥစားဆောင်ကိုဒဏ်ရာရစေဖို့ဓာတ်ကိုဆန်တန်းလိုက်တာပေါ့ဒါပေမဲ့လျက်တပြက်အတွင်မှာပါအယုတ်စိုးစိုးတတော်ဝါဟာသူ့ရဲ့ဘေးကိုခုံရှောင်းလိုက်တယ်အယုတ်စစ်သားဟာသူ့နောက်ကိုခုံဆွားခုံဆွားနေလိုက်နေတယ်ဥစားဆောင်ကဟိုးဟိုးလို့អော်လိုက်တယ်အယုတ်စစ်သားမှာခြေတစ်ဖက်သားရှိတာကိုသူမြင်သွားတယ်လေဒါနဲ့များဒီနဲ့သမီးလေးကိုကယ်နိုင်မင်းလို့ထင်နေသလားကွာမင်းမလုပ်နိုင်ပါဘူးမောင်ခုံဆွားရဲ့ငါမင်းကိုလည်းဖမ်းသွားရမယ်ဟေ့ဥစ္စာဆောင်နေလာပြီးဒီတသားရုပ်ကိုဖမ်းကြဟေ့နောက်ထပ်ဥစ္စာဆောင်နှကောင်ပြေးထွက်လာပြီးအယုတ်စစ်သားကိုလာဖမ်းကြတယ်ပထမဥစ္စာဆောင်ကသူ့ကိုခေါ်သွားကြဟေ့လို့အမိန်ပေးတာကြောင့်သူတို့အားလုံးဟာခြံစည်းရိုးအောက်ကထွက်သွားကြတယ်အယုတ်စစ်သားဟာဥစ္စာဆောင်နှစ်ယောက်ရဲ့လက်ထဲမှာရုံးကန်ရင်းနဲ့ပါသွားတာပေါ့သူတို့ဟာကျမ်းမြေမှာဖောက်ထားတဲ့တကားပေါက်ထဲကိုဆင်းသွားကြပြီးလမ်းရှည်တစ်ခုကိုရောက်သွားတယ်ပြီးတော့တကားဘောက်ကိုရောက်လာပြီးပထမဥစ္စာဆောင်ကတကားကိုတုံးဖင်းလိုက်တယ်။တကားအတွင်းဘက်မှာအေယာမဂူကြီးရှိတယ်။အဲ့ဒါဥစ္စာဆောင်ရဲ့ကီဟာပဲ။သူဟာငိုနေတဲ့နေသမီးလေးကိုထိုင်ကုန်ပေါ်ချလိုက်ပြီးတခြားဥစ္စာဆောင်တွေကိုသွားဖို့ပြောလိုက်တယ်။သူကတကားကိုဝန်းကနဲပိတ်ပြီးသူ့ရဲ့အကျဉ်းသားနှစ်ယောက်ကိုပြုံးပြဲပြဲနဲ့ကြည့်လိုက်တယ်။မင်းလေးကမင်းနီးသမျှမော်အတက်တွေအားလုံးပြောမပြမချင်းဒီနေရာမှာအကျဉ်းသားဖြစ်နေရမယ်။အယုတ်စစ်သားမင်းကတော့ငါ့အစီကံလုပ်ပြီးငါ့အတွက်အစားအစာတွေချက်ပြုတ်အခန်းကိုတန့်ရှင်းပေးရမယ်။ဒါငါကိစ္စကိုဝင်ဆွတ်ဖွဲ့ဖို့ကြိုးစားတဲ့အတွက်ဒဏ်ခတ်တာပဲ။ဓမြစည်းယူပြီးစလဲစမ်း။လက်သမီးလေးမင်းကတော့မင်းသိထားသမျှဃာရာတွေအားလုံးစဉ်းစားပြီးငါပြန်လာချိန်မှာပြောဖို့အစီအစဉ်လုပ်ထားရမယ်။သူအပြင်ထွက်သွားတဲ့အခါတကားကိုမင်းတုံးထိုးပြီးထွက်သွားတဲ့အတန်ကိုကြားလိုက်ရတယ်။ဒီအခန်းမှာဗတင်းမောက်မရှိဘူး။ဒါကြောင့်သူတို့နှစ်ယောက်ဟာအကျဉ်းသားတွေဖြစ်ရတော့တယ်။စစ်သားယုတ်ကနတ်သမီးလေးကိုဂယုနာသက်စွာနဲ့စိုက်ကြည့်လိုက်ပြီးမင်းကိုမကယ်နိုင်တာဝမ်းနေပါရဲ့ကွာမင်းမြင်တဲ့အတိုင်းပဲငါမှခြေတစ်ဖက်ပဲရှိလို့ခုံဆွခုံဆွသွားနေရတာကြောင့်ဘာမဆိုလို့ဖို့တိတ်ခတ်တယ်လေလို့ပြောတယ်နတ်သမီးကလည်းမျက်ရည်တွေတုံးရင်ရှင်ဟာတိတ်ချစ်စရာကောင်းတဲ့တတိရှိတဲ့စစ်သားပါပဲကျမတို့ဘာလို့ကြမလဲဒီကြမ်းကြုတ်တဲ့ဥစ္စာဆောင်ကသူ့ကိုမော်တက်တွေအားလုံးမပြောပြဘူးဆိုရင်ကျမကိုနှစ်ပေါင်းများစွာအကျဉ်းချထားမှာရှင်ဒါပေမဲ့ကျမသူ့ကိုမပြောရဲဘူး။သူကအဲ့ဒီအထက်တွေကိုမကောင်းတဲ့နေရာတွေမှာတုံးနေမယ်။တကယ်လို့ကျမသာနှစ်သမီးမြင်မကြီးစီကိုသတင်းပို့နိုင်ရင်သူကသူ့ရဲ့စစ်တပ်ကိုကျမကိုကယ်ဖို့လွှတ်မှာပဲ။စစ်သားရုပ်ကတကားကိုဖွင့်ဖို့ကြိုးစားတယ်။ဒါပေမဲ့တကားကတလက်မတောင်မယူပါဘူး။သူကစိတ်ပြတ်စွာနဲ့လှည့်ပတ်ကြည့်နေမိရဲ့။သူကဒီနေရာမှာအပြင်ထွက်ဖို့တလမ်းမမရှိတော့ဘူးလား။နှစ်သမီးလေးငါမင်းကိုကယ်ဖို့စာနာရှိပါတယ်။ငါဆွမ်းသလောက်လုပ်ပေးချင်ပါတယ်။ဒါပေမဲ့ငါဘာလုပ်ရမလဲမသိဘူးလို့ပြောတယ်။သူကနယံနေစီကိုတွားပြီးအခေါင်းမောက်ရှိမရှိခောက်ကြည့်တယ်။ဒါပေမဲ့မရှိဘူးလေ။နယံနေကိုမြေသားအပြည့်နဲ့လှုပ်ထားတာပဲ။ရုတ်တရက်နတ်သမီးလေးကလက်ကိုမြှောက်ပြီးတော့ပြောတယ်။ဟင်?ကျမအတန်တခုခုကြားရတယ်။သူတို့နားထောင်ကြည့်ကြတယ်။တစုံတဦးစကားပြောနေတဲ့ကိုစစ်သားရုတ်ကလေးကပြပြတတကြားလိုက်ရတယ်။သူကဒါဘဒူလဲလို့អော်တယ်။နတ်သမီးလေးကစိတ်လှုပ်ရှားစွာနဲ့ဒါယုံနေပဲဒီနားမှာယုံနေရှိရမယ်စစ်သားယုတ်ရဲ့ကျမတို့သာနေရန်ကိုအတန်အသင့်တူးနိုင်မယ်ဆိုရင်ကျမတို့ယုံနေစီရောက်သွားပြီးလွတ်နိုင်မယ်ထင်တာပဲစစ်သားယုတ်ဟာသူ့ရဲ့ဓာတ်ကိုဝေယံပြီးနေရန်တစ်ဖက်ကမြေကြီးကိုစဖြတ်တော်တယ်စစ်သားကအခန်းထဲလဲကျသွားပြီးဗကြခင်မှာပဲလမ်းကြောင်းတစ်ခုလုံနိုင်ခဲ့တယ်ခြေထောက်တစ်ဖက်ထဲနဲ့ယက်နေရတာတိတ်ပင်မင်းနေဒါပေမဲ့သူဟာဥစ္စာဆောင်ကြီးပြန်လာမှဆိုတဲ့အတွက်နည်းနည်းလေးတော့မယက်နာပါဘူးနောက်ဆုံးတော့သူဟာလမ်းကြောင်းတစ်ခုလုံးနိုင်ခဲ့တာကြောင့်တခြားဖက်စွန်တစ်ခုကိုရောက်သွားခဲ့တယ်။ရုတ်တရက်ပဲသူ့ရဲ့ဓာတ်ဟာယုံနှင်းရဲ့မြောင်ကိုဖောက်ထွက်သွားတယ်။
สตาร์ยูฮะวินโดว์ไลท์ดอเล่นในยองตรงงาตู้โกมีลมพิวจีนีราโกตุยาราปงสตาร์ยูฮะคุณลูกบ้าขมยาอุซาซังจีก้านัตมินเลโกอากาตู้กันเนม่าเจนชาทาบาร์เอขมยารู้ตู้โกเก็บโบจนาโกกุญย์นายมาลาขมยาลูกเปียวไลเต้ยองนี่ก้าเอลูกเปียวบีตู้ฮะสตาร์เนอตู้มียองเดชาวเซนวาจาร์เอ ถ้าเป็นแม่อุตส่าห์จังจีเอแค่เนี่ยตู้ช่างจีโร่อุตส่าห์จังจีฮะตู้เปียวตัวลูดหัวตาทันีราโกตุยารีถ้าช่างจีไลโตอุตส่าห์จังจีฮะงูนี่เล่นนัตมิเลโกเกาอยู่บีอาการเปลี่ยนไปกูอเมียนทว่าตัวเราเลยช่วงนี้เนี่ยสตาร์ยูฮะแต่ข้าไม่ต้องชาแตงโกจ้าเลยยารีสตาร์ยูก้าสิบเอ็ดเลียนเนี่ยโอ้เชนี่ก้าโซโรมาเป็นละจะนอนหรือตัวเป็นแม่นัตมิเลก้าเชนชาขยันเราไม่เลยจะเกลือดานัตมิเลยมาสีสีโกจะนอนตัวเปียวไหน ถ้าเป็นแม่ตัวประมาณนี้เลยจะนอนไม่ได้บุหรี่หลบเยอะเลยเจ้ช่วงนี้ก็เลยงานรู้ตีเอทุเรศดูไม่ไล่แค่ไม่หูขอตัวเป็นแม่ลูกอบอยู่เลยจ้าปงเช่นแม่สตาร์ฮะจีจงยองเย่เจ้าบอกกูคงได้ไล่ปีตัวอาลองมีเรื่องบอกไปก็โตเทกูโตวีเลี้ยงวันในดังงงในกูพิจารณาเลยน่าสงสารตัวฮะลายยองเนี่ยมาทัวร์เลยมีไอยังจะเพ่เพ่เต้าบ้านในเนี่ยกูอยากตัวจ้าเลยช่วงนี้ฮะเลี้ยงกันดีบอกพี่เต้เลยจ้าเลย ไม่จ้างเงี้ยมาเป็นยังไงเป็นยังไงนู่นล่ะจ้าบีพี่จ้างกงสิงกูน่าท้องใจเป็นยังจีก้าท้อตาเนี่ยตัวก็จีเดอสาจังเนี่ยเป็นลูกอบาลีโอตัวก็เต็งงานสาบีบุลลูบีงานสุดท้ายตัวสิงกูชั้นจีเดซะสุดท้ายเลยมีงานตัวเย่ผัวพี่ตัวก็จีจะไปไหนมาละเมื่อเราตัดสินใจตัวก็งานจะข้ามมาไม่ได้บุเดบุเลยสุดท้ายเลยก็รู้แม่ลาบาสินเสียงไม่สุดที่กูน่าอยู่จังมาลู ยันหนานี่ยังงาเปลี่ยนชุดจะเปลี่ยนพี่เลยจ้ะถ้าเป็นแม่เสียงที่เราไม่ได้จะนอนมีมาฉันเอาเธอไปเสียจ้ะไม่ใช่ท่านไหนจังมาจะนอนมีวุ้งงาเลยลุงก็ยึดเทนี่มาเลยเสียงเสียงเสียแต่กูจะนอนมีจีเจ้ากูสุราเสียยาเสียพี่ยาบ่าวไม่พี่ยาเลยเป็นยังจีก้าเลยเฮ้ถ้าลุลลี่บ่าวลูกเปลี่ยนรอมูเลยงั้นเลยแต่มากองจังเป็นมาเลยเฮ้ตู้กูเชื่อเด็ดเด็ดถ้าเชื่อเราไปเลยเสียงพี่เราไม่ใช่เสียยาบ่มาเลย ตู้กูเสียดายอยู่ลูยูนิฟังเดี๋ยวเราช่วยไปบอกเปล่าเลยจ้าสิไม่จ้างเงินเหมือนเงาเงามาว่าเฮียเนี่ยบุหรี่เยอะเลยกลางวันเลยที่กิสากูใส่กูยืนจีไรซะจ้ามาเลยแต่มาฮะจะเชียงยาวลาบีเชิดเด็ดเพื่อจะเชียงลูกค้าจะเซ็นไปเลยเจ้ปีรอตู้ฮะไอรากูก่อนในขันยังจอดกับไปเลยเจ้ไอยูเสียดายเลยก็เลยไอยังก็รู้เรื่องชาวนาจีเดนในตัวเราปะปีรอไปจีเสียก็ตู้กูล่าสุดอ่ะป้ออินจีอันนี้เนี่ยอ่ะต้องก็ส่งบ้ามีอพยากูเสียเจ้าไปเลยเ
အတင်းဖြစ်ချိန်မှာစစ်တပ်တစ်ထက်လုံးဟာနန်းတော်ပြင်ဘက်ကိုထွက်လာကြတယ်။စစ်သားယုတ်လီဟာရဲရင်နေဖို့ဖြစ်သွားတယ်။သူဟာသူ့နေရာမှာနေရယူပြီးသူ့တို့အားလုံးကြည့်တတ်ကြတယ်။တိမ်မကြခင်မှာပဲဥစ္စာဆောင်ရဲ့ဂူတွေကိုရောက်သွားတယ်။သူတို့ဟာအော်ဘီထိတ်လန့်နေတဲ့ဥစ္စာဆောင်တွေကိုတိုက်ခိုက်ကြတယ်။ဥစ္စာဆောင်တွေကထိတ်လန့်တုံ့လောက်စွာနဲ့ဒူးထားခင်တနာကြပါတနာကြပါလို့ဩပြောကြတယ်။ခမရတို့ရဲ့နဲ့သမီးလေးကိုကျွန်တော်တို့ပြန်ပေးပါမယ်။သူ့ကိုကျွန်တော်တို့ဘာမှထိခိုက်အောင်မလုပ်ခဲ့ပါဘူးလေ။ဘယင်ကြီးကသူတို့ကိုခုထဲမှာပိတ်ထားကြစမ်းလို့အမိန်ပေးတယ်။သူတို့ကိုအကျဉ်းသားအဖြစ်တစ်နှစ်ကြာပိတ်လောင်ထားလိုက်။ဒါဟာသူတစ်ပါးကိုထိခိုက်နစ်နာအောင်လုပ်တဲ့သူတို့ရဲ့ထိုက်တန်တဲ့အပြစ်ဒဏ်ပဲလေ။ဒါကြောင့်ဥစ္စာဆောင်နေအားလုံးကိုပိတ်လောင်ထားလိုက်ပြီးအောင်ပွဲခံတက်မတော်ဟာပြန်ကြည့်တက်လာကြတယ်။ရဲရင်နဲ့အယုတ်စစ်သားဘေးကရထလုံးထဲမှာတော့နဲ့သမီးလေးပါလာတာပေါ့။အခုဆိုရင်သူဟာဘရင်တမတော်အားလုံးရဲ့ခေါင်းဆောင်ဖြစ်နေပါပြီ။သူချီတက်နေပုံ၊သူ့ရဲ့ယူနီဖောင်းတောက်ပါနေပုံ၊သူ့ဓာတ်အရောင်လက်နေပုံတွေကိုများညင်စေခြင်းနဲ့သူ့ရဲ့ခြေထောက်အသေးဟာအဟောင်းတစ်ဖက်ထပ်ပိုပြီးတော့ကောင်းနေလေ။သူလည်းတနေ့လုံးပျော်နေတာပဲတဲ့။ဒီနေ့မှသူဟာသူ့ရဲ့စွန်းစားကန်တွေအားလုံးကိုသူ့မိတ်ဆွေဟောင်းဖြစ်တဲ့အယုတ်တွေကိုပြောပြဖို့အတွက်ပြန်လာခဲ့ကြပါတယ်ကွ။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။